Minglava, Yuichemu Mankamasi. Make the correct word choice. And to writing and speaking in ma, go vocabulary go total on, low choice lady shibare. Any hago, low light chain happy, go yes, sakalong, go yes, sariga, pobiro, powerful pilabiro, sapade to mielone, mila on, nice when she chendi, go a bench go, nizzy mare. Any or DVD rema, the sharo yuichemu mankambasis, or a jowney go, shimbiadoma pepare, tishagaro, tisha ivy pepare. And tisharos chilayam. The Patamaus on Sajani. All houses in my town have many interesting parts. General Muma Shige, a hong lady ga, and yes, when Zabu a pine lady shibare. I'll be not a go up patchy like there. Narrow lady. Tabime tau Polomo Pokang out. Go let allergical teeth has a colony, Satolo Yamles round Chilayao. Tishaga, Kunaga, O Nyama. Traditional go asato like there. Parts niyama features go asato like there. Traditional houses in my town have many interesting features. As we pobiro magaw no la. Era 1 and 2 ma pesa jawnga pobiro na town lo gaw ne pobi phat lo gaw ne. ဟုတ်ပါတယ်2ဖြစ်ပါတယ်ဘာကြောင့်မို့လဲဆိုတော့တခြားတော့ဘယ်လိုမျိုးအိမ်အိုကိုရည်ညွှန်းနေလဲဆိုတာသူကပို့ပြီးတော့ပေါ်လွင်စေတယ်ပြီးတော့ feature ဆိုတဲ့နေရာမှာတခြားတော့ဒီအိမ်ထဲမှာရှိတဲ့အခန်းတွေကဘယ်လိုဖွဲ့စည်းထားလဲမျက်နှာချက်တွေကဘယ်လိုဖွဲ့စည်းထားလဲဆိုတော့ features ကိုပို့ပြီးတော့ပေါ်လွင်စေတာကြောင့်မလို့ဖြစ်ပါတယ်ခုနကလိုမျိုး parts တွေမဟုတ်ပါဘူးအဲ့တော့တခြားတို့က number 1လိုမျိုးအစားထိုးပြီးတော့မှန်ကန်တဲ့ word choice လေးတွေလောက်ကြရပါလိမ့်မယ်အကြောင်းသားတွေအနေနဲ့ကလည်းကိုဒီ idea တစ်ခုကိုစဉ်းစားမိပြီဆိုတော့ねအဲ့ idea နဲ့သက်ဆိုင်တဲ့စကားလုံးကိုချက်ချင်းချမရေးပဲနဲ့ဒီဟာကိုအတိတ်ပေါ်ပြီးတော့ပေါ်လွင်တော့အောင်ကိုဘယ်လိုရေးလို့ရမလဲဆိုတာအမြဲတမ်းစဉ်းစားပါလိမ့်မယ်အဲ့လိုမျိုးဆိုရင်ကိုယ့်ရဲ့ speaking ကိုယ့်ရဲ့ writing မှာတဖြည်းဖြည်းနဲ့ vocabulary band score တိုးတက်လာမှာဖြစ်ပါတယ်အဲ့တော့ဒီ exercise လေးလုပ်ကြည့်လိုက်အောင်အနီရောင်အကွက်ထဲကစကလုံးများကိုအပြာရောင်အကွက်ထဲကဘယ်စကလုံးနဲ့အစားထိုးလိုက်ရင်ပို့ပြီးတော့ကောင်းမလဲဆိုတာကိုလေ့ကျင့်ခန်းလေးလုပ်လိုက်အောင်ဒီနေရာမှာဗီဒီယိုကို pause လုပ်ထားပြီးတော့ exercise လုပ်ပါပြီးရင်ဒီ channel တူတူအဖြစ်တစ်ခါတည်းတိုက်ပါမယ်Okay အဖြစ်တိုက်ကြည့်လိုက်အောင်အဲ့တော့ high ဆိုရင်တခြားတို့က tall ဆိုတာနဲ့အစားထိုးပါမယ် wood ဆိုရင် timber very important essential build construct make create flats apartments place ဆိုရင်တခြားတို့ area နဲ့အစားထိုးမယ် middle အလယ်မှာ center look သူရဲ့ပုံမှန်သဏ္ဍာန်ပြီး appearance rich wealthy nice attractive fun enjoyable ပို့ပြီးတော့မလာပါသွားဘူးလားအဲ့လိုမျိုးပဲကိုသုံးတဲ့စကားလုံးကိုလည်းမှန်မှန်ကန်ကန်နဲ့ choose လုပ်တတ်ပါစေအဲ့တော့တခြားတော့အခု match လုပ်ထားတဲ့စကားလုံးများကိုဒီ exercise ထဲမှာအစားထိုးပြီးတော့ဘယ်လိုသုံးလို့ရမလဲဆိုတာကိုတခါလေးလုပ်သွားလိုက်ရအောင်အဲ့တော့ဒီ video ကို pause ပြီးတော့လုပ်ထားပါOkay အဖြေတိုက်ပါမယ်there are many high tall buildings in the center of town some modern apartments have an amazing appearance တချို့ modern တချို့ခေတ်မီတဲ့အတိုက်ခန်းများကအမတန်မှလှပတဲ့ပုံစံလေးရှိပါတယ် There are many wealthy areas in Hong Kong Hong Kong မှာလူချမ်းသာတွေနေတဲ့နေရာတွေအများကြီးရှိပါတယ် People use timber from the forest to construct their homes လူတွေကတစ်တောက်အသုံးပြုပြီးတော့အိမ်ကိုဆောက်ကြတယ် It is essential to create parks and gardens in townsမြို့ထဲမှာပန်းချံတွေတိဆောက်ခြင်းသည်အမတန်မှအရေးပါပါတယ်အဲဆိုရင်ကိုပြောချင်တဲ့အတိတ်ဘက်ကလည်းပို့ပြီးတော့ပေါ်လွင်သွားတယ် examiner ကလည်းကိုဘာဆိုလို့လဲဆိုတာပို့ပြီးတော့သိသွားတယ်အဲ့လိုဆိုရင်ကိုရဲ့ band score ဒီလည်းတိတိတတ်တာတိုးတက်လာပါလိမ့်မယ်အဲ့တော့ကိုရဲ့ IELTS preparation ကိုဆရာမနဲ့အနီးကပ်ချင်းတယောက်ချင်းစီနီးပါသင်ယူလို့ရတဲ့ small group classes လေးတွေကိုတချို့ဖွင့်ထားပေးပါတယ်IELTS Premium class ဖြစ်ပါတယ်အဲ့တော့ IELTS Premium အကြောင်းကိုစိတ်ဝင်စားရဆိုရင်ဒီ video အောက်မှာ Premium လို့မှတ်ခဲ့ပေးပါကျွန်တော်တို့ team ကနေပြီးတော့အမြန်ဆုံးဆက်သွယ်ပေးပါမယ်လိုချင်တဲ့ band score တွေကိုအချိန်တိုတွင်းမှာအမြန်ဆုံးနည်းလမ်းနဲ့ရရှိနိုင်ပါစေ Have a great day